မြန်မာနိုင်ငံအတွင်းမှာစိုက်ပျိုးလို့ရနိုင်တဲ့မြေထတာပေါင်း12သန်းကျော်ရှိပြီးအဲ့ဒီနဲ့ထဝက်ခန့်ကိုစိုက်ပျိုးမြေဖြစ်လာအောင်ဆောင်ရွက်ဖို့လိုအပ်သေးတယ်လို့မြန်မာနိုင်ငံဆိုင်ရာဥရောပကောင်တွေကြီးများအတင်ရဲ့2018 Whitebook ကောင်တွေကြီးနဲ့ရင်းနှီးမြှုပ်နှံမှုအကြံပြုချက်တွေမှာဖော်ပြထားပါတယ်။ မြန်မာနိုင်ငံအတွင်းမှာစိုက်ပျိုးလို့ရနိုင်တဲ့မြေဟတာပေါင်းစနစ်ဒက်တမ2.5သန်းရှိနေပြီးအဲ့ဒီပမာဏအနက်မြေဟတာ9.8သန်း46.5ရာခိုင်နှုန်းဟာစိုက်ပျိုးမြေဖြစ်အောင်ဆုံရက်ဖို့လိုအပ်နေသေးတယ်လို့သိရပါဗျ။စိုက်ပျိုးရေးကဏ္ဍမှာလူဦးရေရာခိုင်နှုန်း60%လောက်နေပြီးအစိုးရကဏ္ဍဟာနိုင်ငံ GDP ရဲ့25ရာခိုင်နှုန်းခန့်ရှိပေမဲ့လည်းပြီးခဲ့တဲ့ဆယ်စုနှစ်အတွင်းမှာနေထိုင်စားရှိမှုညှုပ်နှံမှုဝင်ရောက်ထားတဲ့ပမာဏရဲ့1%ရာခိုင်နှုန်းတောင်ဝင်ရောက်ထားတယ်လို့သိရပါဗျ။အရင်က မြန်မာနိုင in ်ငံရဲ့လေယားကန်နာမှာနိုင်ငံခြားရှင်หนี้မြုပ်หนရမှုကို49ရာခိုင်နှုန်းအထိတက်ခွင့်ပြေးထားပေမဲ့ရင်းနှီးမြုပ်နှံမှုဥပဒေအသေးအယာ80ရာခိုင်နှုန်းအထိတိုးမြင့်လောက်ကိုင်းခွင့်ပြုထားကြောင်းဒါအပြင်လူဦးရေ1တိဘီလီယံကျော်ရှိတဲ့အိန္ဒိယနဲ့တယုတ်နိုင်ငံအခြားရှိတဲ့အတွက်ဈေးကွက်အားဖြင့်လည်းအခွင့်အလမ်းကောင်းမှုကြောင့်ရင်းနှီးမြုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဒုတိယညွှန်ကြားမှုဦးသန်းအောင်ကျော်ကပြောကြားထားပါရတယ် တချို့ဒေတာတွေမှာရှိတဲ့လေယာဉ်မျိုးတွေမှာရေသွင်းစိုက်ပျိုးတာ၊မျိုးကောင်းမျိုးသန့်စိုက်ပျိုးတာ၊မျိုးရိုးစာအ ống ပြုတ်စိုက်ပျိုးတာ၊လုံသားအ ống ပြုတ်စီရမလို့တဲ့ပေါင်းသက်စီရဲ့အ ống ပြုတ်စိုက်ပျိုးတာ၊အသေးစားစက်ကရိယာရဲ့အ ống ပြုတ်တာတွေကြောင့်အထွန်းနိုးတွန်းလာခဲ့တယ်လို့လည်းသိရပါဗျ။ဒါပေမဲ့လုံသားရှားပါလာတာ၊စိုက်ပျိုးမျိုးရှားပါလာတာတွေကြောင့်စိုက်ပျိုးရေးအပေါ်ထိခိုက်နိုင်ကြောင်ဒါ့အပြင်ပြီးခဲ့တဲ့နှစ်တွေအတွင်းမြန်မာနိုင်ငံအတွင်းမျိုးပြဒေတာတွေမှာအစာတောက်လို့အချက်ទីတာစွာမြင့်တက်လာကြောင်လေအဆိုပါအကြံပြုချက်တွေမှာဖော်ပြထားပါဗျ။